နောက်တစ်ခုက Linux မှာအခု history ဆိုတဲ့ command လည်းရှိပါတယ်เนาะ history ဆိုတဲ့ command နဲ့ history တွေကိုကြည့်လို့ရပါတယ် history command ကိုကြည့်မယ်ဆိုရင်ဒါဆိုရင် command တွေအများကြီးထွက်လာပါမယ်ဒါကျွန်တော်ဆက်ဖွင့်လာတာအကြာကြီးပဲမို့လို့ command တွေကကျွန်တော်အများကြီးသုံးထားပါတယ်အဲ့တော့ဒီ command မှာကျွန်တော်တို့ဒီ history ကိုသုံးပြီးတော့ကျွန်တော်တို့အလွယ်လေးသွားလို့ရပါတယ်ဘယ်လိုသွားမလဲဆိုတော့ exclamation mark နဲ့သွားပါတယ်เนาะ exclamation mark နဲ့သွားပြီးတော့ head ဆိုပြီးတော့ရိုက်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ပထမဒီ head ကြိုက်ထားတဲ့ဒီ command ပြန်ဝင်လာပါတယ်เนาะကျွန်တော်ဒါ command ကိုကြည့်ပြီးရိုက်တာပေါ့เนาะ head ဆိုပြီးတော့တကယ်လို့ command ကိုမကြည့်ဘူး ID ပဲရိုက်ချင်လားရပါတယ်ဒီမှာ2029ဆိုတာ ID ရှိတယ်เนาะexclamation နဲ့2029ဆိုဒါဆို clear ဖြစ်သွားပါတယ်เนาะဒါက Linux ရဲ့ history ကိုအသုံးပြုတဲ့ပုံပါနောက် command လေးတည်တင်တာ WC ပါ WC ကတော့ Linux မှာ file ထဲမှာရှိတဲ့ကျွန်တော်တို့ line တွေ word တွေ character တွေကိုဘယ်နှလုံးရှိလဲဆိုတော့ဖော်ပြနိုင်ပါတယ်เนาะအဲ့တော့ကျွန်တော် desktop ထဲက bsa.sh ကိုကြည့်မယ်ဆိုရင်18 56 59 590ကိုပြပါတယ်အဲ့တော့ကျွန်တော်နောက်တစ်ခါထပ်ကြည့်မယ် WC ကျွန်တော် line တည်ကျင်တယ်ဗျ line တည်ကျင်တယ်ဆိုတော့ sorry line ဘယ်နှ line ရှိလဲ line ပဲကျွန်တော်တည်ချင်တယ်ဆိုရင် L ဆိုတဲ့ option လေးကျွန်တော်ထည့်လိုက်ပါတယ်ကဲဒါဆိုရင် line က18 line ရှိတယ်လို့ပြောပါတယ် word ဆိုတော့ W ပေါ့စလုံးအောင်ဘယ်နှလုံးရှိလဲစလုံးက56လုံးရှိတယ်เนาะ character ပေါ့เนาะ character ဒီ9 9 9ဖြစ်ပါတယ်ဒါကတော့အခြေခံအခုအလုပ်စလို့ရအောင်အခြေခံ command လေးတွေကိုအနည်းငယ်ရှင်းပြတာဖြစ်ပါတယ်သက်ဆိုင်ရာအခန်းကျရင်အများကြီးရှင်းပြအောင်ပါအခု editing the command line မှာကျွန်တော်တို့ဒီ command တစ်ခုကိုအခုကျွန်တော်တို့ command အရှည်တစ်ခုရိုက်လိုက်တယ်ဟုတ်ပြီ command ကဟုတ်ပြီ command ရိုက်လိုက်တယ်အဲ့ command အစ cd ဆိုတဲ့နေရာလေးသွားခြင်း keyboard ကနေ control A လို့နှိပ်လိုက်ပါနော်အဆုံးကိုသွားခြင်းလားရတယ် control E နော် control A control E ဒါဆိုရင်အများကြီးဟိုright left arrow key လေးနှိပ်ချင်အောင်လို့ပဲတွားလို့ရပါတယ်เนาะ command ဖြတ်ချင်တယ်ဆိုရင် control U နဲ့နှိပ်လို့ရပါတယ်เนาะ word အလိုက်တွားချင်လား word လိုက်တွားချင်တယ်ဆိုရင်လည်းရတယ်အဲ့ဒါဆိုရင် control နဲ့ကျွန်တော် left right arrow key လေးတွေနှိပ်ပြီးတွားပြီးလို့ရပါတယ်ဒါဆိုရင်စလုံးအစလေးเนาะဒီဘက်လာခြင်းဒါဆိုရင် word နဲ့တွားတဲ့ပုံပါပဲ Linux မှာဒီ terminal မှာ command ကိုတစ်ကြောင်းပဲရိုက်နိုင်ပါတယ်နှစ်ကြောင်းသုံးကြောင်းရိုက်ချင်တော့ဇက်တိုက်ရိုက်လို့မရပါဘူးအကြောင်းကတော့ Linux မှာကျွန်တော်တို့ကပထမ command ကိုရိုက်လိုက်တယ် WC လို့ရိုက်လိုက်တယ်ပြီးတော့ speed တွေအရေးကြီးတယ် speed တစ်ချက်ချလိုက်ပြီးတော့ speed တစ်ချက်ချပြီးဆိုရင်သူက option ဝင်လာတယ်လို့သူကမှတ်ပါတယ်ဒီကောင်ကတော့နောက်ထပ် speed တစ်ချက်ချတယ်ဆိုရင်နောက်ထပ် argument ဝင်လာပြီပေါ့နော်ဒီမှာ home directory bsa.sh ဆိုသူက argument မှာအဲ့ခါကျတော့ဒီ speed လေးတွေပေါ်မှာ system ကနေပြီးတော့အသုံးပြုပြီး speed ကိုအသုံးပြုပြီးမှတ်တာဆိုတော့ကျွန်တော်တို့ကနောက်ထပ် command တစ်ခု run မယ်ဗျာrun မယ်ဆို cd ဆိုတဲ့ command တစ်ခု run ပြီးတော့ ls ဆိုတဲ့ command တစ်ခု run မယ်ဒါဆိုရင်မရဘူးဗျာ ls ကိုအဲ့အလုံးနှစ်ခုကိုလုံးမှာမဟုတ်အမှားတယ်လို့ပြောလိမ့်မယ် cd ပြီးမှ ls ရိုက်ရမှာเนาะ speed တစ်ခုခြားတာတော့ ls ကိုသူက argument အနေနဲ့သူကမှတ်နေမှာပေါ့เนาะအဲ့ဆိုတော့အဲ့တော့ပြဿနာတက်တယ်အဲ့ခါကျတော့ဒီပြဿနာကိုရှောင်လွှဲဖို့ကတော့ cd ပြီးရင်ls ဆိုရိုက်လိုက်ပေါ့เนาะဒါဆိုရင် cd နဲ့ ls နဲ့တခါလဲ cd ကသူ home directory ရောက်သွားမယ် ls ကဒါဆိုရင် command နှစ်ချောင်းကိုတပြိုင်တည်းရိုက်လို့ရတာပေါ့เนาะကဲဒါဆိုကျွန်တော်တို့ဟိုညံစမ်းလေးကြည့်အောင်ကဲဒါဆိုရင်ဒီမှာjump to the beginning of the previous word ပြီးခဲ့တဲ့စလုံးကိုတွားခြင်းစလုံးလေးခုံပြီးတွားမယ်ဘယ်ဘက်ကိုတွားမလဲဘယ်ဘက်တွားမလဲဆို left ပေါ့ left ဆိုတာဒါဆို control left arrow ပေါ့နော်ပြီးတော့ split command on the same line ဆိုတာဆိုရင်ဘာဖြစ်မလဲမေးဆိုဒါဆိုရင်ဒါလေးဖြစ်နိုင်တာပေါ့နော် colon ဒါလေးဖြစ်နိုင်တာမဟုတ်ဒါလေးပါပဲနော် clear of the cursor ဆိုတော့ဒါဆိုတော့ control key ပေါ့နော်အဲ့တော့ re-execute လုပ်မယ် machine the command နဲ့ command ကို re-execute လုပ်မယ်ဆိုရင်ကျွန်တော်တို့ history ကြည့်ပြီး re-execute လုပ်မယ်ဆိုရှေ့စလုံးလေးတူအောင်ပြန်ရိုက်ပေးမယ် command တူအောင်ပြန်ရိုက်ပေးမယ်အဲ့တော့ exclamation နဲ့ string ဆိုပြီးတော့ string ကတော့ဟိုအရင်စာသားကိုပြန်ရိုက်မယ်လို့ပြောတဲ့သဘောပါshortcut to use
complete command ဆိုတော့ command တွေကိုစုံသွားအောင်လို့ဘယ် key ကိုနှိပ်ရမလဲဒါဆိုရင် command ပဲဖြစ် argument ပဲဖြစ် tab key နှိပ်ရပါမယ် tab key ဒီခုနကျွန်တော် directory သုံးတဲ့သွားတဲ့အချိန်မှာ tab key လေးနှိပ်ပြတယ်သို့တော့ command နဲ့ argument တွေမှာလည်း command ကိုပြီးအောင်ရိုက်ချင်တာတော့လကောက်နည်းနည်းရိုက်စာလုံးရိုက်ပြီးတော့ပြီးအောင်ထပ်ရိုက်ချင်တာတော့လကောက်နောက်တော့ argument sorry ဒီ option တွေကိုကြည့်ချင်တော့လကောက် tab key လေးခုန်ပြီးတော့ရိုက်လို့ရပါတယ်စမ်းကြည့်ပါနော်နောက် raise to လုပ်မယ်တဲ့ command မှာ history လေးထဲအကောင်command နဲ့ဆိုဒါဆိုလဲ number နဲ့ခုန id number လေးနဲ့ extension နဲ့တွဲသုံးလို့ရပါတယ်နောက်တစ်ခုတော့ beginning of the command line ကိုတွားခြင်းပါနှိပ်မလဲကျွန်တော် control A လေးနှိပ်ပြခဲ့ပါတယ်နော်နောက်တစ်ခုကတော့လွယ်ပါတယ်ဗျ display the previous list of commands or history ပေါ့နော်အဲ့တော့ copy the last argument of previous command ဒါ argument copy ကူတော့ပါ escape plus ပါကဲထားလိုက်ပါတော့ဒါလေးတွေကအခြေခံလေးတွေပဲဖြစ်ပါသေးတယ်ကျွန်တော်တို့ရှေ့ဆက်ပြီးတော့တွားရအောင်ပါကျေးဇူးတင်ပါတယ်